Tankena Badena Netata Yata Ajemya Swabhyadi Zidan Awabido Kiletago Zidan Awabido Kiletago Na Waziyadi Dapama Awa Loge Logane Adatomya Swabhya Zidan Awabido Kiletadi Kosi Dazon Dakumya Noyadi Asemalai Atato Dopshileya Ananda Gosarao Tabi Nyudanya Swami So Majito Jesaya Ayon Shido Mutado Abadam Raga Sado Jau Majitado Dambo Danto Payashimu Kena Badina Abe Jau Jau Nidata Sango Andani Idi Ido Bagawa Bunchau Badakan Payashim Goromyaka Abadi Kaunza Madwe Pyocharo Mulai Babi Dari Nada miro de tuajaro de no abe jugo mielo. Nabea jengoro miago di lo pia yon tu esaune jarale. Di lo lo de sura raga do da moha. Magene dure e shemara tualo lo yare. Nabeyashin koromya karo raga le kemi bi dhoda le kemi bi Moha deya deko le jime peda bi bi lo Maino mu laito bieda imana yadami tong yao Ngaru abhi piora malaita Ngaru abhi piora malaita Yahanyi korama ka arhan gongshin Tukata gongshin shilo tuku raga ne Shayao Dwe Saulo Malwebulo Pyo Biro Bieta Deye Dupha Genyi Mana Shire Naya Tamito Yau Yau La Yau La Ro Koko Koko Ne Yau La Rega Mana Ka Ke Kham Vire Hey Pero Ro Niro Eh Pyo Dwaro Varo Mo Pyo Jho Pyo Ne Yahan Gora Ma Mali Yaga Dibuto Jho Kwe Mi Chi Nau To Biro Ape Si Yau La Me So Penele niro belu dana ini dale, apa biar amman? Jomaru yang gora malle sholai bi, lama biye nabi biyan jadu shobiro biye dai. Era mana ne tu demi tu yang nabi biyan wajare, biyan wale. Kai mana dami dapa tu wale nabi biyan do biye dale biyan wale. Bare bare, nabi biyan me. Utho jangan tuan nabi ya lara jangan ni dah. Lopong lopong kau pakar. Nabi biar malu deh. Mabi ane um sok ni bukanan ni um nabi le. Aku mah benar dah dah haji tu. Bensama dah dah habis si deh le. Benar dah dah haji le. Era biaya dah emas wah biaya zambala sejauh nyamuk masano muni dekha. Sejdore mah baca pilihan rosulusi turawade. Turabhagu ayyuvati alimyamma piyuvene lokajimandiyara sayyare Ngaphaya bhadrugu ayyuvati alimyamma piyuvido niya vamale Chisam bhajitai Dineyali ayyum piyuro Kudorayin phaya pshitra mudarangma Naswa piyaga lokare maare Ayyuvati piyuvamedu shibi niyara pukaune Ayyuvati piyuvido ayyuvati piyuvido niyara pukaune Ngaphaya di bhadrugu ayyuvati piyuvamale Betul, yudhi bhuvi ni yang kau melalu. Enam yang semua bijanya koramya. Adi sabala sejauh nyawmi ma bijedai. Taloka lomu, biar layar. Ngapai ada dilago, temari go, pinjago, betul dah dale. Darah bogusi, mian boraga, lima bioma. Layar ada, nana sejawala bijedai. Bama mama dulu. Mian semua bijanya dilago, temari go, pinjago, darah bogori. Tayau ma mian semua bijanya koramya. Madhuire akhajaro Phyaya saithema Phyalu loa kaumale Alimya bhiubhiro neziya Takhukuro shimaya Ngadi Mimi dhotrinti bhiro Tayaro miyakko da laye Erema achantakhukur O Ngatire tayagove Ngatire tayagove Alimya bhiubhiro Neyayen kaume Dajang Tayasura madhabhiyete Phyara alimya bhiubhiro Pajarong bapian lalu le. Enawe tiada sura lisa kare yudaya le tiada ko yudidi lilisa sa naya le. Enam mata. Enam ya boleh kare loka malai syara. Ngada dilantamari binya biasa na budusi le. Lima biu men. Tuhan sih ule.
မရှိတော့စိတ်ကြံနဲ့ဘာဖြစ်လာတော့ဆိုတော့ဩငါထိုးထွင်းပြီးသိတဲ့တရားကိုပဲငါဘုရားစီအလေးမြပြုပြနေရရင်ကောင်းမယ်လို့အဲဒီလိုစိတ်ကြံဖြစ်နေတဲ့အချိန်မှာဘေးတိုင်းတဟံပတိဗြဟ္မမင်းကြီးရောက်လာတယ်တဲ့ဘသူရောက်လာတယ်လဲတဟံပတိဗြဟ္မမင်းကြီးမြတ်ဗုဒ္ဓရဲ့စိတ်ကြံကိုသိလို့ချက်ချင်းမြမပြည်ကနေဆင်းလာလို့အစပါလာညောင်ဝင်ရေးမှာပရိသတ်တွေမြတ်ဗုဒ္ဓလက်အုပ်ချီမှုရှ िख ိုးပြီးတော့ဘုံတော်ကြီးတော်မူသောမြတ်စွာဘုရားကိုရောင်မြတ်ဘုရားရဲ့စိတ်အကြံမှန်တော်မူလာပါတယ်မြတ်စွာဘုရားကရှေ့ရှေကပွင့်တော်မူပြီးတော့ဘုရားရှင်တို့သည်၎င်းနောက်ကိုပွင့်တော်မူမဲ့အနာကဘုရားတို့သည်၎င်းပြေစုံပန်းမှာပွင့်တော်မူတဲ့ရှင်မြတ်ဘုရားသည်၎င်းတရားတော်ကိုအလေးအမြပြုပြီးတော့နေရတာကောင်းပါတယ်မြတ်စွာဘုရားယေဇအတ္တိတာသံဗုဒ္ဓယေဇဗုဒ္ဓအနာဂတယေဇေတရဟိသံဗုဒ္ဓဘဂုဏံတောကနာတနောတပ္ပေတတ္တမကရုဏဝိခန္တုဝိဟရန္တိသအထောပိဝိဟရိတံတိဧတဗုဒ္ဓနာဓမ္မရာတသမဟိအတ္တကာမေနမဟာဓမ္မိကင်ခတာတတ္တမကရုကာတဘောတရံဗုဒ္ဓနာသာသနံတသမဤတသမဧဝထိုကြောင့်သာလျင်ပွင့်တော်မူပြီးတော့ဘုရားဆူဆူလည်းပဲတရားတော်ကိုအလေးမြပြုပြီးတော့နေပါတယ်ဘုရားမပွင့်သေးတဲ့အနာကဘုရားရှင်နေလည်းပဲရေစတိတာသံဗုဒ္ဓရေစဗုဒ္ဓအနာဂတာနောင်ပွင့်တော်မူမယ်ဘုရားရှင်တို့သည်လည်းပဲတရားတော်များကိုအလေးမြပြုပြီးတော့နေကြပါလိမ့်မယ်ဘုရားယခုပွင့်တော်မူပြီဖြစ်တဲ့ပြစ္ဆုတ်ပံဘုရားတွေကလည်းပဲအရှင်မြတ်ဘုရားဟာလည်းပဲတရားတော်ကိုအလေးမြပြုပြီးတော့နေစေခြင်းပါလေဘုရားတသမဟိတသမဧဝထိုကြောင့်သာလေအတ္တကာမေနအကျိုးရကြောင်းမိမိအစီပွားကောင်းကိုလိုလန်းတောင်းတာသောမဟာတန်အကျိုးကြီးများပူဇော်အပ်သည့်အဖြစ်ကိုအဘိကင်္ခတာတောင်းတလင်းဆိုအလိုရှိသောပုဂ္ဂိုလ်သည်ဗုဒ္ဓံဘုရားရှင်တို့၏သာသနာသုံးမသိခသာသနာတော်မြတ်ကိုတရံတရံတေနအောက်မိသည်ဖြစ်၍တတ္တမောသူရကောင်းတို့၏ဥစ္စာတရားယရနာကိုကရုကာတဘောယောသိကစီနေညင်မိ၍ကြောက်ထီတန်တူအလေးပြုအပ်ပါပေသည်လို့အဝါစာရွှေနေတော်ကြံအောင်ကောင်းစွာမသွေလျောက်ထားလိုက်ပါပေတော့တည်အဇဘလာညောင်းမင်းရင်မှမြတ်ဗုဒ္ဓသည်တရားတော်ကိုလေးမြပြုပြီးတော့နေတော်မူတဟံပတိဗြဟ္မာမင်းကြီးတရားတော်ကိုအလေးမြပြုပြီးတော့နေတော်မူစေခြင်းပါတယ်ဖရာလိုလျှောက်ထားတဟံပတိဗြဟ္မာမင်းဗြဟ္မပြည်ပြန်သွားတယ်အဲ့ဒီအဇဘလညောင်မင်းရဲ့မြတ်ဗုဒ္ဓတရားတော်ကိုအလေးမြပြုပြီးတော့နေတော်မူသွားတာခொနှစ်ရက်ဘယ်နှရက်လဲဒါကြောင့်လေဒီဆရာဘုရားက၅ကြိမ်မြောက်တာတတဟတွင်ဗောဓိပင်မှရှေခွင်ပြုတ်ပါယတ္တိသာဝေကြီးစွာမြင့်ခေါင်းစိန်ကြောင်းညောင်း၌ဘုံခေါင်းပရမေစံပဲနေသည်ယောသေးမြန်တို့ဝေဝေကိုလို့တတ္တဌာနဘုရားရှိခိုးမှာဆက်ဆိုတော်မူခဲ့တယ်။ကိုင်းဘရေတရဲ့အဲ့ဒါလေးပူဇော်လိုက်ကြရအောင်ငါးကြိမ်မြောက်ထသတ္တဟတွင်ဗောဓိပင်မှရှေ့ခွင်ပြုတ်ပါယတ္တိတာဝေကြီးစွာမြင့်ခေါင်စိတ်ကြောင်းညောင်း၌ဘုံခေါင်ပရမေစံပဲနေသည်ယောသေးမြန်တို့ဝယ်ပေးကိုအေဘုရားရှင်ကိုရောင်မြတ်ကအစပါလာစိန်ကြောင်းညောင်းမင်းမှာခொနှစ်ရက်စံတော်မူပြီးတော့ဘယ်ကိုကြွတော့ဆိုရင်အဲ့ဒီစိန်ကြောင်းညောင်းမင်းရင်ကနေခွာတော်မူမဟာဗောဓိပင်ကြီးရဲ့အရှိတောင်းတဲ့မဟာဗောဓိပင်ကြီးကနေပဲရက်လဲအရှိတောင်ရမပရိသတ်တေမုစလိန်တာတဲ့ဘုန်းကြီးတို့ခဏခေါ်နေတာမုံစလိန်တာမုံစလိန်တာနဲ့မဟုတ်ဘူးပရိသတ်မုစလိန်တာဗါတယ်လေမုစလိန်တာမုစလိန်တာနဂါမင်းကြီးနေတာမလို့မုစလိန်တာလို့ခဏတော့အဲ့ဒါအလွယ်ပြောနေတာမုံစလိန်တာမုံစလိန်တာနဲ့မုစလိန်တာအိုင်နီ
ជីវិញဤတပင်ရှိတယ်တဲ့ဘာပင်နဲ့တော့အဲ့ဒီជីវិញအောက်ကိုမြတ်စွာဘုရားကြွတော်မူသွားတာအဲ့ဒါလည်းပဲခဏရွှေကြီးဘုရားမှာထင်ရှားရှိပါတယ်ဘုရားသားရေဘောဓိပင်ကြီးရဲ့အရှိတောင်းလမ်းကြည့်လိုက်ရင်အဲ့ဒါမုစလိန်နာအိုင်ကြီးရှိပါတယ်အခုနဝဇိရမင်းကြီးကတူးထားတာအဲ့ဒါကြီးကတော့တူးပြီးတော့မုစလိန်နာမုစလိန်နာအိုင်ကြီးလှုပ်လိုက်တာအဲ့ဒီတည်းမှာငကယုံဖရအဲ့ဒါဒီနေ့ညာအဲ့ဒါလေးနည်းနည်းပြောမယ်ဘုရားသားရေအဲ့တော့အဲ့ဒီနေ့မှာမုစလိန်နာအနည်းကជីវិញីអោមមកតរិនទွားទုံးណាបបាតរិនទွားទုံးណាឡើយអីកាន់ណែឈិនទွားណាមិនហូបញោមពុទ្ធាកអីមុសលេងណាអိုင်បេនខានណាមកជីវិញីទៅវិញបោកនេះទេអីជីវិញីអោមមកញោមពុទ្ធាអីអោយោទွားរអីជីវិញីមកព្រះមាសស្វាតេមលិនខ្វីពីរអរតពុផលតមបកខាន់សាដរមូមលុលោនីដុំមកបេយតៃអខាមែមូជីយွာတယ်បាមូយွာឡើយခါမဲ့မိုးဆိုတာမိုးတည်းမဟုတ်ပဲနဲ့ရွာတဲ့မိုးကိုအခါမဲ့မိုးလို့ခေါ်တယ်။ခொနှစ်ရက်တိတိဆွေတာနေကောညကောရွာတာပဲဒါ။အခါမဲ့မိုးလည်းဖြစ်တယ်ခொနှစ်ရက်တိတိလည်းမိုးဆွေတယ်။အဲ့ဒီမိုးဟာအเจ้าမဲ့မရွာဘူးတဲ့အเจ้าနှစ်မျိုးရှိလို့ရွာတာ။တစ်မျိုးကမြတ်ဗုဒ္ဓပင့်မြတ်ဗုဒ္ဓပွင့်ရင်အဲ့ဒီမိုးမျိုးရွာတယ်တဲ့။နောက်တစ်မျိုးကစัจ Java မင်းပေါ်လာရင်ရွာတယ်တဲ့။လောကမှာစัจ Java မင်းရဲ့လို့ဖြစ်ပေါ်လာရင်တော့ခொနှစ်ရက်တိတိနေ့နေ့ညညမဆဲပဲမနာပဲမိုးကြီးခொနှစ်ရက်ရွာတယ်သို့မဟုတ်မြတ်ဗုဒ္ဓပွင့်ထွန်းတဲ့အခါမျိုးဆိုရင်လည်းပဲခொနှစ်ရက်တိတိအကလံမေခောဆိုတဲ့အခါမဲ့မိုးကြီးရွာတယ်တဲ့အဲ့ဒါမိုးတို့မရောက်မီရွာတဲ့မိုးမို့လို့အဲ့ဒီမိုးကိုအကလို့ခေါ်တာအဲ့ဒီအချိန်မှာဘုန်းကြီးတို့မရေးတဲ့မြတ်ဗုဒ္ဓကအဲ့ဒီជីវင်းကြီးအောက်ကိုရောက်နေတာရောက်နေတဲ့အခါကျတော့မှအဲ့ဒီမိုးကြီးရွာတော့မုစလိန်နာအိုင်အောက်မှာနဂါးဘိမှန်ကြီးရှိတယ်အဲ့ဒီနဂါးဘိမှန်မှာနေတဲ့မုစလိန်တာနဂါးမင်းကြီးကဩမြတ်ဗုဒ္ဓကြီးပင်အောက်သတင်းသုံးတော်မှာဒီမိုးကြီးကရွာတာပဲအဲ့ဒါမြတ်ဗုဒ္ဓကိုရောမြတ်ဖုရားရေရေဆိုမိုးရွာကြီးတဲ့မဖြစ်ဘူးမဖြစ်ဘူးငါးဘိမှန်နဲ့လာပြီးတော့သတင်းသုံးနေတာအဲ့တော့မြတ်စွာဘုရားနေဖို့လို့ထိုင်ဖို့လို့တွေ့ကြောင်းတော်ရမှဖြစ်လိမ့်မယ်တဲ့ကြောင်းရှိမှဖြစ်မယ်မုစလိန်နာငကားမင်းကသူစဉ်းစားတာငကားပြီကနေပြီးတော့မိုးကတအားယွာနေပြီးကိုအဲ့တော့အလွန်ကြီးမားတဲ့နတ်ငကားမင်းကြီးငကားမင်းကြီးဖြစ်လို့ဘေးရတိုင်တကိုးရှိပါတယ်ဘုံတကိုးအလွန်ကြီးမားတဲ့အဲ့ဒီမုစလိန်နာငကားမင်းကြီးကအဲ့တော့ဘုံတကူကြီးတဲ့ငကားမင်းဖြစ်တဲ့အတွက်ကြောင့်မို့လို့ယရဏခုနှစ်ပါးနဲ့ပြည့်စုံတဲ့ပြတ်တကြီးပေါ်စီဟိဆိုရင်ဟိုယရဏဇင်းညာကြီးတို့ယရဏရှုယရဏကရရှုအင်ကြီးတို့နတ်တွေပြမတွေဖန်ဆင်းတယ်လို့သူလည်းဖန်ဆင်းပေးနိုင်တယ်ဒါပေမဲ့လို့အဲ့ဒီငကားမင်းကြီးချီချူဖို့ကောင်းတဲ့ဘေးဒါအဲ့ဒီမုစလိနာငကားမင်းကြီးကသူ့မှာတကူအိဒီဘတ်ရှိတယ်အဲ့ဒါမြတ်ဗုဒ္ဓသတင်းသုံးဖို့လို့မိုးလုံးလေးလုံးကြောင်းတဲ့ကြောင်းကိုအခုတကူနဲ့ဖြစ်စေတည်းဆိုရင်အခုဖြစ်လို့ရတယ်ဒါပေမဲ့လို့အဲ့ဒီလိုကုသိုလ်မျိုးသူမယူဘူးတဲ့အဲ့ဒီကုသိုလ်မျိုးမယူဘူးအဲ့ဒီကုသိုလ်ကသေးသေးလေးတဲ့ဒီထက်ကြီးမားတဲ့ကုသိုလ်ငါယူမယ်ငါအကျိုးကြီးအောင်လို့ဆိုပြီးတော့ဘုရားတိုင်အဲ့ဒီမုစလိန်ဒငကားမင်းကြီးမလုံးလိုက်တလဲတဲ့အလွန်ကြီးမားသောခန္ဓာကိုယ်ကြီးကိုဖန်ဆင်းပြီးတော့အခွေခொနှစ်ထပ်တဲ့ခွေဘယ်နှထပ်တဲ့လဲအဲ့ဒါမုစလိန်နာအိမ်မှာအဲ့ဒါငကားယူလို့ရင်အဲ့ဒါပါကိုပါမယ်ခொနှစ်ထပ်ဖြစ်ရမယ်အခွေကအဲ့ဒါအခွေခொနှစ်ထခွေခொနှစ်ထခွေလိုက်တယ်ဘုရားသားရေခွေပြီးတော့အဲ့ဒါမြတ်ဗုဒ္ဓကိုအဲ့ဒီထဲထည့်လိုက်တာခွေခொနှစ်ထလောက်ပြီးတော့အဲ့ဒီသူခွေထားတဲ့အခွေခொနှစ်ထဟာအလဲခေါင်းမှာဘုရားသားရေရဏမျိုးစုံစီချေထားတဲ့ပလင်တစ်လုံးပါတယ်တဲ့ရေရဏမျိုးစုံစီချေထားတာဘာပါတဲ့လဲအဲ့ဒီသူခွေထားတဲ့အခွေခொနှစ်ထအတွင်းမှာမြတ်ဗုဒ္ဓသည်လျှောင်းမလားဈဉ္ဉံလျှောက်မလားထိုင်မလားဣရိယဘုတ်လေးပါလို့ကြိုက်တယ်လို့နေလို့ရတယ်တဲ့ကျင်းချင်းလေးမမှန်နဲ့သူဖန်ဆင်းတာအကျွေးကြီးအလယ်မှာလည်းပဲယရဏခொနှစ်ပါးနဲ့ပြုလုပ်ထားတယ်ပလင်တစ်လုံးပါတယ်ဘာပါလဲဘေးတိုင်းပလင်တစ်လုံးပါတယ်အဲ့ဒီသူခွေထားတဲ့အခွေကြီးရဲ့အခွေခொနှစ်ထားရဲ့ဘေးတိုင်းတောက်လေးတောက်မှာလည်းပဲရှင်မီတိုင်းနဲ့လေးတိုင်းထွန်းညှိထားတယ်တဲ့ဘာတွေထွန်းညှိထားလဲညာစွာဘုရားကိုရှင်မိတိုင်းနဲ့ပူဇော်တာ။ဘာနဲ့ပူဇော်တာလဲ။အဲ့ဒါမြတ်ဗုဒ္ဓမိုးဆုံမှာကြောက်လို့သူ့ရဲ့ဗပင်းကြီးနဲ့ဩပြီးတော့
အဲ့ဒီဗဘင်းကြီးရဲ့အောက်မှာလဲပရိသတ်ဘာတွေလှုပ်ထားတော့ဆိုလို့ရှိရင်အဲ့ဒီမြတ်ဗုဒ္ဓပလင်တော်မျက်နှာချင်းမှာနသာပန်းဆိုင်တွေဆွဲထားတယ်တဲ့ဘာပန်းဆိုင်တွေလဲလဲကြည်စမ်းအောက်ကပလင်တော်ခေါင်းတော်ပေါ်မှာနသာပန်းဆိုင်တွေနဲ့အဲ့ဒီနသာပန်းဆိုင်တွေရဲ့အထက်ကမှာအဲ့ဒီမုစလိန်တာငကားမင်းကြီးရဲ့ဗဘင်းကြီးအုပ်မိုးထားတာအဲ့ဒီယရဏပလင်တော်ထက်မှာမြတ်ဗုဒ္ဓသရင်သုံးပြီးတော့နေတာအဲ့ဒီပပလည်းအရာမျက်နာမှာတော့ဘာတွေလှုပ်ထားတော့ဆိုစံတကူနန္တာအိုးတွေတဲ့ခုနကစီမိတိုင်းကြီးလေးတိုင်းပါရှာလည်းမှာစံတကူနန္တာအိုးတွေကိုနတ်တကူနဲ့နတ်တကားတကူနဲ့လှုပ်ပြီးတော့ဖွင့်ထားတာနသာတွေနဲ့ပူဇော်ထားတာဘာတွေနဲ့ပူဇော်ထားတာလဲစံတကူနသာကျုပ်တွေနဲ့ပူဇော်ထားတာအဲ့ဒီအတွင်းမှာမြတ်ဗုဒ္ဓသည်တရင်သုံးနေတာဘယေတိုင်းခொနရဲ့ကြာပါတယ်ဘယ်နှရဲ့ကြာလဲအဲ့ဒါခொနရဲ့လုံးလုံးတရင်သုံးတော့ခொနရဲ့ပြည့်တော့မိုးစလိန်နာငကားမင်းကဘယေသားရဲ့သူကတည်းလို့မိုးထားတာကိုမိုးပြီးတော့ဆိုအမိုးလေးလှမ်းပြီးတော့ကောင်းငင်ကိုမောကြည့်တယ်။ကောင်းငင်ကိုမောကြည့်တော့ကောင်းငင်မှာမိုးသားတရိပ်တွေအကုန်လုံးကင်းရှင်သွားလဲသွားရောဘာလို့လဲတဲ့သူအခွေကိုတခွေရင်တခွေချင်းအဲ့ဒါဖြေထုတ်ပေးလိုက်တာ။ဖြေထုတ်ပေးလိုက်ပြီးတော့သူ့ကိုယ်သူအလွန်လှပတော့လွလင်အောင်ဖန်ဆင်းပြီးတော့မြတ်စွာဘုရားအနာမှာလောက်လေးချီပြီးတော့အဲ့ဒါမြတ်စွာဘုရားကိုမိုးစလိန်နာငကားမင်းလောက်ချီမိုးပြီးတော့ရှ िख ောပြီးတော့နေပါတယ်အဲ့ဒီအချိန်မှာဗုဒ္ဓမြတ်စွာကသူခောဝိဝေကောဒုဋ္ဌတာအစရှိသောဥရဏဂါထာကိုဘေးတိုက်ကျူးရင်တော်မူပါတယ်အဲ့ဒါ6ချိန်မြောက်တတဟဘယ်နှချိန်မြောက်တတဟလဲအေးဒါကြောင့်ဘုန်းကြီးတို့လေဒီဆရာဘုရားကြီးက6ချိန်မြောက်ထတတဟတွင်ပလင်ရွှေညောင်အရှိတောင်၌မြယောင်လိုလိုရေညိုပြေလျံကြာပန်းညွယုံပန်းမျိုးစုံသည်ကြာပန်းညွယုံပန်းမျိုးစုံသည်မုစလိန်တာအိုင်သာဖြန်ခြင်းကြီးပင်ရင်ဝဲအိုင်သာဖြန်ခြင်းကြီးပင်ရင်ဝဲတနင်းလူဆွေစံပဲနေတော်မိုးလေထံပြင်းသွန်ချခြင်းကြောင့်မွေမင်းရန်ခန့်ပပြင်းဖြန့်လျက်ရှင်အန္တကိုဆောင်းကမို့သည်ရှေကျိုးတဘာတော်ကြောင့်ကိုလို့လေဒီဆရာဘုရားဆက်ဆိုတော်မူခဲ့တာကိုင်းပရိသတ်ရေအဲ့ဒါလေးပူဇော်ကြဆို6ချိန်မြောက်ထတတဟတွင်ပလင်ရွှေညောင်အရှိတောင်၌မြယောင်လိုလိုဤညူပြေလျံကြာပန်းညွယုံပန်းမျိုးစုံသည်မုစလိန်တာအိုင်သာဖြန်ခြင်းကြီးပင်ရင်ဝဲတနင်းလူဆွေစံပဲနေသောမိုးလေထံပြင်သွန်ချခြင်းကြောင့်မွေမင်းရန်ဟန်ဗပြင်းဖြန်လျက်ရှီအန်တကိုဆောင်းကမိုးသည်ရှေကျိုးတဘာတော်ကြောင့်ကိုအေဘယေတတေအဲ့ဒီဘုရားမြတ်စွာမိုးစလိန်နာအိုင်ကြည်ပင်ရှင်တရင်သုံးခொနရဲ့ကြာဘလောက်ကြာလဲခொနရဲ့ကြသွားတယ်တဲ့အဲ့ဒီကနေပြီးတော့ပရိသတ်တေဘုရားမြတ်စွာတတတတ္တမတတတတ္တမဆိုတော့ခொနရဲ့ယာဇာယရဏတတဟဘာတတဟလဲယာဇာယရဏတတဟယာဇာယရဏတတဟជីវិញင်းကနေခွာဘောဓိပင်ကြီးရဲ့တောင်မြေနာဘောဓိပင်ကြီးရဲ့တောင်မြေနာမှာပရိသတ်တွေသစ်ပင်ကြီးတပင်ရှိတယ်။ယာဇံယရဏတဲ့ပါဠိလိုမြန်မာလိုပြောတော့လင်းလွန်ပင်တဲ့။ဘာပင်နဲ့လဲ။လင်းလွန်ပင်ကိုဘုရားမြတ်စွာကြွတော်မူသွားတယ်။အဲ့ဒီလင်းလွန်ပင်အောက်မှာလည်းပဲဘုရားမြတ်စွာတမလီခွေတည်သုံးတော်မူပြီးတော့ခொနရဲ့စံတော်မူတယ်။ခொနရဲ့ပြေဖလားသမဘကထအဲ့ဒီနေ့ကဝါဇုလဇန်၅ရက်နေ့ဝါဇုလဇန်မနေ့ရက်လဲဒါဘုန်းကြီးတို့ပြေးတာနောက်ဆုံးစံတော်မူတဲ့ယာဇာယရဏတတဟဆိုတာအဲ့ဒါနောက်ဆုံးစံတော်မူတာပဲအဲ့ဒါလင်းလွန်မင်းအောက်မှာ
ခொနရဲ့ဖလားသမဘဝချမ်းသာခံစားတော်မူပြီးတော့ခொနရဲ့ပြီးတော့အဲ့ဒီသမဘကထတော့အဲ့ဒီနေ့ကမှမရရပရိသတ်ဝါဇုလသ9ရက်နေ့ဖြစ်သွားပြီကဆုံလာပြီကျော်တရက်နေ့ကနေစံတော်မူနေလိုက်တာအဲ့ဒီဗောဓိပင်ပတ်ချာလဲမှာအဲ့ဒါရာဇာယနလင်းလုံးမင်းအောက်ရောက်49ရက်ပြည့်တော့မြတ်ဗုဒ္ဓဝါဇုလသ9ရက်နေ့ကြတော့အဲ့ဒီမှာမြတ်စွာဘုရားကမျက်နာလဲဖရား49ရက်လုံးမသိဘူးခံတွင်းလဲမရှိဘူးရေလဲမချိုးဘူးဆွန့်လဲမဖုံးပေးဘူးကျင်ကြီးကျင်ငယ်လဲမစွန့်ဘူး49ရက်ဘယ်နေ့ရတုံးပရိသတ်ရဲ့အဲ့တော့49ရက်လုံးလုံးအဲ့ဒါမြတ်ဗုဒ္ဓအဲ့ဒီကိစ္စတွေဘာမှမလုပ်တော့ဖရားမြတ်စွာဘယ်လိုဖြစ်တဲ့စိတ်တော်တဲ့ခံတွင်းဆေးတော်မူခြင်းတဲ့မျက်နာလဲသက်တော်မူခြင်းတဲ့အဲ့ဒီလိုမြတ်ဗုဒ္ဓစိတ်တော်ထဲမှာဖြစ်တော်မူတဲ့အကြံကိုပရိသတ်တရေဘယ်သူသိသွားတော့ဆိုတရားမင်းသိသွားတယ်ဘယ်သူသိသွားလဲတရားမင်းကြီးသိသွားတဲ့အခါကျနတ်ဘီကနေဆင်းလာပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကိုပရိသတ်ဂျဇူသီးတဲ့ဆေးလုံးလေးပါလာတယ်ဘယ်နဲ့ဘုရားမျက်နှာတော်သိရှင်နဲ့မျက်နှာတော်သိရှင်နဲ့ခံတွင်းတော်ဆေးခြင်းနဲ့ဆိုတာဘာဖြစ်လို့ဒီဆေးလာကတ်တာတော့ဆိုတော့အကြောင်းရှိတယ်ပရိသတ်ရဲ့49ရဲ့လုံလုံများစွာဘုရားရဲ့ခန္ဓာကိုယ်ထဲမှာအောင်းနေတာအညစ်အကြေးတွေအပေါ့အလေးတွေ49ရဲ့လုံလုံများစွာဘုရားဝန်းတော်မသွားဘူးလေချင်းကြီးချင်းငယ်မစွန့်ဘူးလေစွန့်မပုံမေးဘူးလေတော့ဟိုသူဇာတာလှူလိုက်တယ်ခန္ဓာနုစွမ်းသူဇာတာလှူလိုက်တာဗါတဲ့တော့အဲ့ဒီခန္ဓာနုစွမ်း49လုံးမယုံမလွေဖုံးပေးပြီးသည့်နောက်မှာညဗုဒ္ဓသည်ဘာစွန့်မှဖုံးတော့ဘူးဆိုတော့49ရဲ့လုံလုံဒီဗောဓိပင်ပတ်ချာလမ်းမှာသတင်းသုံးနေတော်မူတာအထက်ထဲမှာစားထားတဲ့အစာအာဟာရတွေကဘိန်းတို့ပြီးအညစ်အကြေးတွေဖြစ်နေတာစားပြီးတဲ့အညစ်အကြေးတွေ49ရဲ့လုံအောင်းနေတာမြတ်ဗုဒ္ဓရဲ့ဝမ်းထဲမှာအဲ့ဒါတွေကိုမလုပ်ရမလဲတရားမင်းကအဲ့ဒါနတ်ပြည်ကနေပြီးတော့ပရိသတ်ဂျဇူသီးရှေးမြတ်စွာဘုရားကိုလာပြီးတော့ရှေးကတ်တာအဲ့ဒီရှေးကိုဖုံးပေးပြီးတဲ့နေ့တပြိုင်နက်တည်းမြတ်ဗုဒ္ဓရဲ့ခန္ဓာကိုယ်ထဲမှာ49ရဲ့လုံလုံအောင်းနေတဲ့အညစ်အကြေးတွေကျင်ကြီးကျင်ငယ်တွေအကုန်လုံးပရိသတ်ရဲ့အဲ့ဒါဒီနေ့ခေတ်စကားနဲ့ပြောနေတော့မြတ်စွာဘုရားကုရီသွားတော်မူတဲ့ပေါ့အပေါ့အလေးမြတ်စွာဘုရားခန္ဓာကိုယ်ဝင်းအရင်တန့်ရှင်းတော်မူတဲ့အဲ့ဒါရှေးကတရားမင်းလက်ကတ်တာဒီနေ့ခေတ်စကားနဲ့ပြောနေတော့ဝတ်နှုတ်ဆေးခေါ်မလားပေါ့နော်ဇာတ်တော်ဂျဇူသီးဆေးလို့ပြောတယ်အဲ့ဒါတရားမင်းလက်ကတ်တာစာထဲမှာတော့တတိရဝလင်စနကိစ္စမြတ်စွာဘုရားပြီးတော်မူသွားတယ်တဲ့ခန္ဓာကိုယ်တန့်ရှင်းတဲ့ကိစ္စပေါ့အဲ့ဒါမြတ်စွာဘုရားပြီးတော်မူတော့အဲ့ဒီချိန်မှာမြတ်ဗုဒ္ဓကိုပြေးတိုင်းမျက်နှာတော့သိဖို့လို့မျက်နှာသိရတရားမင်းကပဲကပ်ပါတယ်ဘယ်ကသွားခတ်တော့ဆိုအနောဒရအိုင်ကတဲ့ဘယ်ကသွားခတ်လဲအနောဒရအိုင်ကရေးအဲ့ဒါမြတ်ဗုဒ္ဓကမြတ်စွာဘုရားမျက်နှာသိတော်မူတယ်နဂါးပြည်မှာဖြစ်တဲ့ကွန်ယိုတဘူတဘူဆိုတာသွားကြထိုးသွားပုတ်တဲ့ဥစ္စာဒီနေ့ခေပြောတဘူတံပြောခြင်းလည်းပြောပါဗျာအဲ့ဒါနဂါးပြည်ကဖြစ်တဲ့သွားယူပြီးတော့အဲ့ဒီတံဘူကတ်တယ်အဲ့ဒီတံဘူနဲ့မြတ်စွာဘုရားခန္ဓာဆွေမျက်နှာသိလင်းလုံးမင်းအောက်အဲ့ဒါဒီအကုန်လုံးခန္ဓာကိုယ်အညစ်အကြေးတွေလည်းရှင်သွားပြီမျက်နှာတော်လည်းသိပြီးသွားတော်လည်းတိုက်ပြီးကာအဲ့ဒီကိစ္စတွေပြီးတော့မြတ်စွာဘုရားလင်းလုံးရင်အောက်လင်းလုံးပင်အောက်တရင်သုံးနေတော့ဘိရသရဲ့ဩကလပကတပုဒ္ဒနဲ့ဗန္ဒီကဂုံစင်ကြီးနောက်ရောက်သွားရောဒါတော့ဖြတ်ပြောလိုက်ကြဆိုဒါဆက်သွားရင်ရွှေရုံဘုရားသမိုင်းရောက်သွားလိမ့်မယ်ဟုတ်လားအဲ့ဒါတပုဒ္ဒနဲ့ဗန္ဒီကဂုံစင်ကြီးနောက်ရောက်သွားတော့အဲ့ဒါထူးဆန်းတာလေးတစ်ခုပြောမယ်ဘိရသရဲ့အဲ့ဒါသူတို့အဲ့ဒါဩကလပကနေသွားတယ်မြစီမောက်ဂုံကူးသားရောက်သွားတာသွားရင်တော့လင်းလုံးပင်နာရောက်တဲ့အခါကျတော့လေနွားတွေကရှေ့မသွားတော့ဘူးတွေရက်နေလဲဘိန်းနေလဲအကုန်လုံးရက်နေတို့လဲမသွားတော့ဘာများဖြစ်တာပါလဲဘာများဖြစ်တာပါလဲနဲ့လက်တကြီးရှိသွားတာအဲ့ဒါတပုဒ္ဒနဲ့ဗန္ဒီကကုံစင်ကြီးတော့လက်အောက်ကိုရှင်းတယ်ရှင်းပြီးတော့လက်များတစ်ခုခုဖြစ်လာသို့မဟုတ်နွား6တောင်းများငုတ်တွေပါတယ်များထိုးလာဆိုပြီးတော့အဲ့ဒီလက်အောက်ကိုရှင်းကြည့်နေတဲ့အချိန်မှာသစ်ပင်ခွာရကနေပြီးတော့နတ်သားတဦးကလှမ်းပြောတယ်တဲ့အမောင်တို့ဟိုရှိလေလုံးမင်းအောက်မှာမြတ်ဗုဒ္ဓသတင်းသုံးနေတယ်မြတ်ဗုဒ္ဓသတင်းသုံးနေတယ်အဲ့ဒါမြတ်ဗုဒ္ဓကိုဆူဦးကကြဆူဦးကကြဆိုတော့အဲ့ဒီလိုနှိုးစော်လိုက်တဲ့အခါကျတော့ဒီနတ်ကဘာဖြစ်လို့နှိုးစော်တာတော့ဆိုတော့ဘဝဟောင်းကအဲ့ဒီတပုဒ္ဒနဲ့ဗန္ဒီကတော့ကုံစင်ညီနှောင်းနဲ့အမျိုးတကယ်ဘူးတဲ့သူတို့အမျိုးကနတ်ဖြစ်နေတာအဲ့ဒါနိုင်နတ်ကပြောတာသူတို့ကတို့ဆိုသိမှာမဟုတ်ဘူးဒီလဲတွေဘာတွေသွားမရအောင်လဲဒီနတ်ကရတ်ထားပုံရတယ်ပရိသတ်အကြောင်းမလို့ဟိုညီကိုနေအောင်အောက်ရှင်းကြည့်တော့မှသစ်ပင်ခွာရကနေလှမ်းအော်တာအမောင်တို့
ဩရှိမမြတ်ဗုဒ္ဓအဲ့ဒါဆုံးဦးကကြဆုံးဦးကကြဆိုတော့ညီကိုနှစ်ယောက်တိုင်းမင်းနဲ့တပုဒ်သားနဲ့ဗန်လေးကကုံတဲ့ညီတော်ကဟေးဆွန့်ရှက်နေရင်ကြာလိမ့်မယ်အခုကခိုင်းနေတာဆွန့်ချင်းကြီးဒီချင်းကအဲ့တော့ဆွန့်ရှက်နေရင်ကြာလိမ့်မယ်တို့ပါတဲ့မုတ်တွေပဲသွားကကြဆိုဆိုပြီးတော့ဘုရင်သားရဲ့အဲ့ဒီမှာဗာရီယူသွားတယ်မုတ်ကျွဲ့ကျင့်နဲ့ပြားဆုံမုတ်ပြားရင်နဲ့နေထားတဲ့မုတ်ဟိုမုတ်ကျွဲ့ကျင့်ဆိုတော့ဘုရင်ထင်တယ်ပေါ့လေမုတ်ချွတ်လို့ပုံစံမျိုးအချောက်မုတ်လေးတွေဖြစ်လိမ့်မယ်ချောက်နေတဲ့မုတ်လေးတွေအဲ့ဒီတခုကတော့ပြားရင်နဲ့နေထားတယ်ပြားမုတ်ဆုပ်လို့ခေါ်တယ်အဲ့ဒါတွေယူဆောင်ပြီးတော့အဲ့ဒါမြတ်စွာဘုရားကြီးသူတို့သွားတာသွားတော့မြတ်စွာဘုရားကဒီတိုင်းလင်းလို့မအောင်တရင်သုံးနေတာသူတို့မုတ်ကတော့ခန်းစရာသပိတ်ကမရှိဘူးအဲ့ဒါဘုရားသပိတ်ပျောက်သွားတယ်ဘုရားသခင်ဘယ်ဘယ်ဆိုတောထွက်တုန်းကသဘင်းပါဘူးလားပါတယ်ဘယ်သူလှူတာလဲဂတိကပြောင်းမှလှူတာပရိခေယရှစ်ပါအဲ့ဒါမြေသဘိတ်ဖြစ်လိမ့်မယ်ဘုရားသခင်ဒီတောထဲမှာ၆နှစ်လုံးလုံးဒီမြေသဘိတ်နဲ့ဆုံးခံတာဒါနဲ့ဖုံးမိတာဆိုတော့အဲ့ဒါမြတ်ဗုဒ္ဓရဲ့ပထမသဘိတ်တော်ဟာစာတဲတော့ဘယ်ပြောက်သွားတယ်လို့တော့မပါဘူးဘုန်းကြီးတွေးကြည့်တာပေါ့ကွဲသွားပုံရတယ်ကြည့်ရတာတော့အဲ့ဒါမြတ်စွာဘုရားအဲ့ဒီ49ရဲ့သူဇာတာလှူတဲ့ခဏနို့စွန်းအဲ့ဒါရေရနာရှုခဲနဲ့ဖုံးမိပြီးတော့အဲ့ဒီရွှေခွက်ကိုနေရင်းသရာမြစ်ထဲမျောပြီးတဲ့အချိန်ကစပြီးတော့မြတ်ဗုဒ္ဓမှာဆုံးဖုံးပေးစီရဘာမှမရှိဘူး49ရက်လုံးလည်းဆုံးဖုံးပေးဘူးဆိုတော့အခု49ရက်ပြည့်လို့ဆုံးဖုံးပေးမယ်ဆိုတော့မြတ်ဗုဒ္ဓလက်ထက်မှာသဘေးမရှိဘူးဟိုကလည်းမုတ်လာလှူနေပြီဒီကခံစရာသဘေးကလည်းမရှိဘူးမရှိတော့အဲ့ဒါကိုဘုသူတွေကမြင်သွားတော့ဆိုတော့နမင်းကြီး၄ပါးတဲ့ဒါတတတဝိရုံလည်းကဝိရုဘက်က9ရက်အဲ့ဒီနမင်းကြီး၄ပါးကအဲ့ဒါမြင်တဲ့အခါကျတော့အိန္ဒနီလာအစင်းရှိသောเจ้าญูตะเบิงนี้4ลุงก็นามินี้4บาก็ตะคาได้ตะไบเนี่ยละกัดอ่ะสรุปตะเบิง4ลุงตะเบิงเป็นอะไรลุงแหละตะเบิง4ลุงละก็တော့จี้တော့ไอ้ตะนีลาอศีရှိတဲ့ตะเบิงကြီးဆိုတော့မြတ်စွာဘုရားကဒါမှအဆောက်ဘူးသွားအလိုမခံဘူးပြန်ယူသွားလို့ဆိုတဲ့အခါကျတော့နามินี้4บาตะเบิง4ลุงပြန်ယူသွားတယ်ပြန်ယူသွားပြီးတော့ဘုရင်တိုင်နောက်ထပ်ပဲနောက်အศีရှိတဲ့ပဂတိเจ้าตะเบิงကြီး4ลุงเนี่ยအဲ့တော့မြတ်ဗုဒ္ဓရဲ့ตะเบิงကเจ้าตะเบิงလို့ဒီလိုစာထဲမှာပြောတယ်နမင်းကြီး၄ပါးယူလာတာ၄လုံးတယောက်တစ်လုံးစီဆိုတော့ဟာသူ့သူ့သဘေးအလူခိုင်လည်းပဲဟိုနမင်းကြီးကဒါတဒါဒါစိတ်ဆိုးမယ်ဒါတဒါဒါသဘေးအလူခိုင်နဲ့ဝိရုပခကစိတ်ဆိုးမယ်ဝိရုပခကအလူခံလို့ရှိလို့ရှိလို့ရှိရင်ဟိုနမင်းကြီးတွေစိတ်ဆိုးမယ်ကုဗေရကစိတ်ဆိုးမယ်ဆိုတော့အဲ့ဒါမြတ်ဗုဒ္ဓကမလုပ်လိုက်တော့ဘုရားတိုင်သဘေး၄လုံးလုံးအလူခံပြီးတော့လက်ဘွားတော့ပေါ်မှာသဘေး၄လုံးကိုထပ်လိုက်တာထပ်ပြီးတော့အောက်ကလက်ဘွားတော့တစ်ခုခံထားတယ်အဘောကအဲ့ဒီသဘေး၄လုံးကိုလက်ဝါးနဲ့ဖိချလိုက်တာဘုရားတိုင်သဘေးတစ်လုံးနဲ့ဖြစ်သွားတယ်အနာကလေးရည်ရှိတယ်တဲ့အနာကဘယ်နှရည်လဲနမင်းကြီးလေးပါလှူထားတာမို့လို့အနာလေးရည်တပိတ်တော်ကတော့တစ်လုံးနဲ့ဖြစ်သွားတယ်လေးလုံးလုံးကိုထတ်ချပလိုက်တာလက်နဲ့ဖိပြီးတော့အဲ့ဒီတပိတ်တော်နဲ့မြတ်ဗုဒ္ဓဘာလို့တလဲအဲ့ဒီတပုဒ္ဒန်းနဲ့ဗလိကတော့လှူထားတယ်ကိုအဲ့ဒါများစွာဘုရားဖုံးပေးတော်မူတယ်ဖုံးပေးတော်မူပြီးတော့အဲ့ဒီမှာတပုဒ္ဒန်းနဲ့ဗလိကကုံတဲ့ညီနောင်တို့ကအဲ့ဒါမြတ်စွာဘုရားထာမအေဒီမယံပန်းနေဘဂဝန္တံတရဏံကိစ္ဆာမဓမ္မင်းစဒွေဝါရှိကတရဏဂုံနဲ့အဲ့ဒီအချိန်မှာသံဃာယရဏမပေါ်သေးလို့တရဏဂုံနှစ်ပါးနဲ့ခံယူသွားတာတရဏဂုံဘယ်နှပါးလဲအေဒီမယံပန်းနေဘဂဝန္တံတရဏံကိစ္ဆာမဓမ္မင်းစတပည့်တော်တို့ဒီမြတ်စွာဘုရားကိုကိုးကွယ်ရဟူ၍စိတ်ကပါတယ်ဘုရားဓမ္မင်းစတရားတော်ကိုလည်းပဲတရဏံကိုးကွယ်ရဟူပြီးတော့ကိစ္စမှာရှိကြကြပါတယ်မြတ်စွာဘုရားလိုအဝေါ်ဆုံးကောင်းစွာမသွေလျောက်ထားလိုက်ကြပြီကုန်ပြီတကားအေဘိရတ္တေအဲ့ဒီမှာတပုဒ္ဒနာဗန္လိကကုံသိဉ္ဇီနောင်းတို့မြတ်စွာဘုရားထံမှာသူတို့ဗာတရားမှလည်းဟောလို့မရဘာလဲမိဂရာဝန်တော်မှဓမ္မစကြာတရားမဟောရသေးလို့ဓမ္မစကြာမဟောရသေးခင်ဘုသူကမှသစ္စာတရားဟောလို့ဘူးမှမသိနိုင်ဘူးလေ။ဒါကြောင့်အဦးဆုံးမြတ်ဗုဒ္ဓကိုဆုံးအုပ်ကပ်လိုက်ရတာတပုဒ္ဒနဲ့ဗန္လိကဂုံသိဉ္ဇီနောင်ဘဲကသွားတယ်လေဥက္ကလပကတဲ့။အဲ့ဒါမြန်မာနိုင်ငံသားတဲ့ဒါကြောင့်မြန်မာနိုင်ငံသားတွေကဆုံးဦးဆန်တော်ဦးသူတို့တောင်းတယ်မြတ်ဗုဒ္ဓမြတ်စွာဘုရားတပည့်တော်တို့အမြဲစီကကိုယ်ခွဲပူဇော်ဖို့လို့ဝတ္ထုပစ္စည်းတစ်ခုခုပေးပါဗျာ။သူတို့ကဆန်တော်ရေလို့တောင်းတာမဟုတ်ပါဘူးသူတို့တောင်းတော့ကတပည့်တော်တို့အမြဲမပြမြမပြရောက်တဲ့အခါမှာကိုယ်ခွင့်ရှိကပူဇော်ဖို့လို့အရာဝတ္ထုပစ္စည်းတစ်ခုခုတော့ရှင်ဘုရားပေးသနာရင်ကောင်းမယ်ထင်တယ်ဗျာပေးသနာတော်မူလိုက်ပါဗျာလို့အဲ့ဒီလိုမြတ်စွာဘုရားထံမှာသူတို့ကိုယ်ခွင့်ဖို့လို့ပူဇော်ဖို့လို့တောင်းတဲ့အခါမှာမြတ်ဗုဒ္ဓသည်ညာလက်တော်ဖြင့်ဥကောင်းတော်ကိုသုံးသပ်လိုက်တဲ့အခါမှာဘုရားတဲ့ဆန်တော်တွေပါလာတယ်တဲ့
အဲ့ဒီဆံတော်တွေကိုတပုဒ္ဒနဲ့ဗန္လိကကုံသိန်းကြီးနောင်ပေးသူတို့ပြန်ရောက်တော့ပောက်ခရဝတိမြို့မှာပြေးတိုက်ဆံတော်တွေကိုဓာတ်တော်ကျုပ်အတွင်းထည့်ပြီးတော့စေတီတိထားကိုယ်ွယ်တယ်တဲ့အဲ့ဒီစေတီကခဏိရွှေရကုံဖရာလို့ခေါ်ပါတယ်ပြေးတိုက်ကဲပြိပါပြီတတ္တထာဏဆံတော်မူဘုအဲ့တော့ရှင်မယရှင်မယတပည့်တော်တို့မြတ်စွာဘုရားဆံတော်မူတဲ့လင်းလုံးပင်ရာဇာယရဏတတဟရှိပါတယ်ဘေးသားရေဟောဒီဘုန်းကြီးတို့ယူကူကြီးဖရားတဲ့မှာပဲအဲ့တော့ဘုန်းကြီးတို့ငโกမျိုးဟာဒီတပည့်ရှင်မင်းကြီးရဲ့ကောင်းမှုတော့เนาะဗုဒ္ဓဂယာကအတိုင်းသွားယူပြီးတော့တည်ထားတဲ့ဒီတတထာဏဗုဒ္ဓဂယာမဘောဓိစေတီတော်ကြီးဟာနှစ်ပေါင်းများစွာနှစ်900ကျော်ပြိုကျပြည့်စည်နေတာအဲ့ဒါပြန်လဲဖော်ထုတ်မယ်လို့မရှိလာပြီးတော့နိုင်ငံခြားသားတွေအစားလေးလံမယ်လို့မရှိတာကဘာကြောင့်လို့ဆိုရင်အဲ့ဒါလမ်းမတာလို့ပဲအခုတော့ဒီလမ်းကိုသာအောင်ဒီလမ်းကောက်အောင်ဒီလမ်းပွင့်အောင်ဆောင်ရွက်ပေးခြင်းအဖြစ်သွားဆန်နေတဲ့ပုဂ္ဂိုလ်များပေါ့လမ်းကတပိုင်းတည်းသာဖြစ်နေလို့ဒီနေ့ဒါလမ်းအတွက်ရွေရွေပြီးတော့ဟောတဲ့တရားပဲဟုတ်တယ်မဟုတ်လားလမ်းတည်းရွေရွေဟောတဲ့တရားဆိုတော့အဲ့ဒါလမ်းလှူဒါနနဲ့ပတ်သက်လို့လည်းပဲဘုန်းကြီးတို့ပြောခဲ့ပြီးပါပြီအဲ့တော့ဒီလမ်းကြီးအများဆုံးပြီးမြောက်အောင်ဆောင်ရွက်ပေးခြင်းအပြင်ဒီဘုရားကြီးကိုလည်းဖွင့်ပေးရရောက်ပါတယ်။စွမ်းဆန်နိုင်တဲ့ပုဂ္ဂိုလ်များလည်းပဲယခုဘုန်းကြီးပြောခဲ့သောတတ္တထာဏစံတော်မူပုံတွေကိုအဲ့ဒါအာယုံရအောင်ယူပြီးတော့ငါတို့တော့အနိမိတကုံလေးလှူလိုက်ရင်ကောင်းမှထင်တယ်ငါတို့တော့ဗောဓိပင်လှူရရင်ကောင်းမှထင်တယ်ငါတို့တော့ရှင်ပလင်လှူရရင်ကောင်းမှထင်တယ်မုံစလိန်နာမုစလိန်နာအိုင်ကတော့ဘုရားသားရှင်ပြီးသားမို့လို့နောက်စင်ကမတတ္တဟစင်ကမတတ္တဟလည်းပြန်လှုပ်ရင်ကောင်းမှထင်တယ်အဲ့တော့ဘုန်းကြီးဆန္ဒရှိနေတာကလေအဲ့ဒီမှာကြောက်စာတွေကြောက်စာတွေရိုက်ပြီးထူဖို့ကောင်းတယ်ဒါဘာနေရဒါဘာနေရဒါဘာနေရဆိုတာအခုမနေ့ကဘုန်းကြီးရောက်ခဲ့တယ်စိတ်ကြောင်းညောင်ဝင်းနဲ့ဆိုင်မိုးကြီးကဇောက်ထိုးဖြစ်နေစိတ်ကြောင်းညောင်ဝင်းကအဲ့တော့ဘယ်လိုဖြစ်ကုန်လဲမသိဘူးအမမကကြောက်စာနဲ့ဘာနဲ့ဒီလိုကိုထောင်နှားမှာအတော့ကဘုန်းကြီးကြောက်စာတိုင်စိုက်တယ်လို့အဲ့လိုကိုစိုက်ပြရမှာအဲ့တော့ဘကိုးသားတို့မကြွားနိုင်တဲ့နေရာတစ်ခုထင်ရှားရှိနေတဲ့သားနဲ့မှာဒါကြီးပြန်မဖော်ထုတ်နိုင်ဘူးဆိုရင်တော့ဘုရားသားတွေညံ့တာပဲပရိသတ်ရေနော်အဲ့ဒါအညံ့မခံကြီးဒီဘုရားကြီးလည်းပြန်လဲပြီးတော့တတ္တဌာနပြန်ပြီးတော့ခေါ်နိုင်ရင်ကောင်းပါတယ်ဒါကဒုတိယရှင်ဘောပရိသတ်ရေပထမဆင်းကတော့ဒီဘုရားကြီးကိုအများပြည်သူသိအောင်မလားတွားလာဖို့လွယ်ကူအောင်လမ်းလှူတဲ့အလှူမှာအဲ့ဒါဒီနေ့ညဘုန်းကြီးတို့တရားကောင်းစဉ်လေးပြောင်းပြီးတော့တတ္တဌာနသူမြတ်စံကြီးဟန္တာဝတိဆိုတဲ့တရားကောင်းစဉ်ပေးပြီးတော့ဟောပါတယ်လို့ကိုင်းပရိသတ်ရေဆိုလိုက်ကြသို့ခာတ္တဓမ္မတတ္တဟတွင်ဗောဓိပင်မတောင်ပြင်လက်ရာမြေမြက်နာဝဲရာဇာယရဏမြေရခောတွင်လင်းလုံးပင်၌တပ်ပင်ညုဖြာပြောစံစားသည်ကြီးမားညံတော်ဖွင့်လို့ကိုခတ္တဓမ္မတတ္တဟတွင်ဗောဓိပင်မတောင်ပြင်လဲရာဗောဓိပင်မတောင်ပြင်လဲရာမြေမျက်နာဝဲရာဇာယရဏမြေယာခောတွင်လင်းလွန်ပင်၌တပ်ပင်ညူဖြာပြောစံစားသည်ကြီးမားညံတော်ဖွင့်လို့ကိုဆိုလိုက်ပါထိုခေါနပါအရာများကိုရှေ့သွားတရာကြီးညိုစွာလျင်ဝန္ဒနာမာနကာရဝါဖြင့်ဥချညိုကျုံကျွန်ရှေ့ခိုးသည်ကောင်းကျိုခန့်သိမ့်ကြွယ်စေသောထိုခေါနပါအရာများကိုရှေ့သွားတရာကြီးညိုစွာလျင်ဝန္ဒနာမာနကာရဝါဖြင့်ဥချညိုကျွံကျွံရှေ့ခိုးသည်ကောင်းကျိုခတ်သိမ့်ကြွယ်စေတော်ဘာဂတိနမကေပေကုဟိတယသဗ္ဗပါဏိနံတတ္တဌာနေမုနယောရာစုပိဒုက္ကတဝရာပါဂတိဟန္တာဝတိစံဌာနိဟုမြန်ပြီးမဆံကဗာဏအောင်အလွန်လဲထင်ရှားလဲထင်ရှားပေထသော
ဘဲကိုနာမကေတိုင်းကြီးဒေသ14ဝါတွင်တကူကြည်မှမြဖရာတို့ဖြင့်တိထားကိုကွယ်လွန်တင့်တဲ့သည့်နာမီကဲထုမျိုးဘဲကို၌တဗ္ဗပါဏိနံခတ်သိမ်းများစွာတတဝါတို့ဤခိတာယလောကဓမ္မနထာနာတို့ဖြင့်တိုးတက်ကြီးပွားကြပါစေခြင်းကြောင့်ငါဝရအမြတ်တကတို့တဲ့အမြတ်ဆုံးလည်းဖြစ်တော်မူပါဘိထသောတတ္တဌာနေဟိမုနယောဖယားဖြစ်စာတတ္တဌာနာပြောင်းကြွစံပဲပြောင်းကြွစံပဲပုံစံငယ်ကိုနီးယူတိကြမိန်တော်ဟ၍ဗုဒ္ဓခယာမြေမဟာမပုံစံအတိုင်းမဆိုင်တိထတတ္တဌာနဖယားတို့ကိုရာဇူပြီးမြန်မာတိုင်းပေါင်းထာဝရသမိုင်းပြောင်းအောင်ရာဇဝင်ထင်ရှားတမေစီရိစသောမင်းအများတို့သည်သူကတံလောကသန္တရာနှဖျားပွားတို့အကျိုးနိဗ္ဗာန်ရည်စိတ်တန်၍လောကသန္တရာနှဖျားပွားတို့အကျိုးနိဗ္ဗာန်ရည်စိတ်တန်၍ကောင်းစွာချီးမြှောက်အပြီးရောက်အောင်တိဆောက်ကိုကြွယ်တော်မူကြလေကုန်မည်တကားဆိုလိုက်ပါမေတ္တေတတ္တဌာနဗုဒ္ဓဇံမိအတောကမေမယွင်းတူညီပုံစံအတိုင်းမဆိုင်อยู่ပြီဟန်သာမျိုးမချိုးတဲ့တော်မီရှင်လေးတဲ့နေရောက်လင်ချိန်ခါတတ္တဌာနဗုဒ္ဓစံယမြတ်မမြေမဗုဒ္ဓကရာပုံစံတိုင်းမဆိုင်ပေါ်ထွက်လာအမြအကျိုးသေဖို့ဆောင်မီမေမြခေါ်ရဓမ္မစေတီကိုတိုင်တီထားဖရာစေတီဘဂိုးသာမောကြွားနိုင်ခဲ့ပြီရှေးယခင်ကဗုဒ္ဓဇံဘုံတတ္တဌာနဩဇမကုံဘဂိုးသာတို့မောကြွားနိုင်ဘုံယနေ့ကြမြင်ရပြိုပြက်ဘုံပြိုပြက်နေညဖရာစေရီတွေးမြင်နေရဓမ္မစေတီငါတဲ့ဖရာပြစ်ထားကြပြီစိတ်တော်တဲ့မလွဲဖြစ်လိမ့်မည်တရာအစွမ်းပြဇန်းစုံကြီးဟန်သာမြေကတတ္တဌာနီပြန်လဲဖို့ထုတ်တယုတ်ဖို့မည်မင်းတရားမြင်သွားစေရမည်မြမပြည်လုံးချိန်အောင်ညံစီဝိုင်းကြဝွန်ကြလှူကြစုံကြီးတတ္တဌာနဖော်ပြနိုင်မည်လူနိုင်ရေးအားပေးနိုးစော်သည်ဒေတိတောမိအယံဓမ္မောဗုဒ္ဓေနာဟိသာဘာတိတောဒေနာသဘေဒုက္ခယံဒုဇနာဣဋ္ဌသမင်ကိနောဗုဒ္ဓေနာအရဟံတဆုတယံဘူခိုင်းတုနိုင်မမြင်ဂောဓမဘုရားရှင်သည်အာဟိသာဘာတိတောထံကတိုင်းဘုရားပြပြသာသာထိကယုဆိုရေဟောကြားအပ်သောအယံဓမ္မောဗုဒ္ဓမြတ်စွာစံတော်မူရသတ္တဌာနစံတော်မူခန်းကိုတတ္တဌာနတူမြစံကြီးဟန္တာဝတိလို့အမည်ပေးထားတဲ့ဣတိယတော်မြတ်ကို
မေမယငါသည်ဒေတိတော်ဒုဒကဒကမတွေသိစေမစေကျင့်ကြံနိုင်ကြပါစေဤအနေဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပြီတေနထို့သို့စီဘူးဓမ္မဒါနဓမ္မတဝနာဘာဝနာမယပုံညကရိယာကုသိုလ်ထူကြောင်းတပိကျွဲ့မဲ့အုံသုံးလုံးစုံကုန်သောဇဏတရားနာရောက်လာပေါင်းများစွာတို့သည်အိဋ္ဌသမင်ကြီးနောမိမိတို့အသည်အသည်အလိုရှိအားတောင်းတာအသောအိဋ္ဌမင်္ဂလာချက်တရေဖျားဖျားတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံတုယနေ့ကစာနိဗ္ဗာန်ရောက်ကြသည်ဘဝတိုင်အောင်စိတ်ရွှင်လန်း၍ကြံကြံမာမာချမ်းချမ်းသာသာရှိတော်မူနိုင်ကြပါစေကုန်သတည်း